ပျက်စီးသွားရလို့လည်းမခံရတော့ဘူးဒါမှမဟုတ်ပြောဘာလို့လဲဆိုတော့ဟိုအကြာကြီးဟိုတည်မလားတွဲခဲ့ကြတယ်တွဲခဲ့တော့လည်းအရန်ချစ်ခဲ့ကြတာပဲလေတည်မလားအဲ့လိုမျိုးဟိုအကောင်းဆုံးအချိန်တစ်ခုကိုနှစ်ယောက်လုံးရခဲ့ကြရတယ်အာရှေ့ဆက်ဖို့ကကိစ္စမျိုးများစွာရှိရတဲ့အဖြစ်လို့ဒါပါပဲဟုတ်အားလုံးလည်းဟိုတီဗီဖြစ်မှာပေါ့တော့ကိုကြီးရဲ့ဟိုမင်္ဂလာဘွဲရတော့လေအာအဲ့နေရအားလုံးလည်း surprise ဖြစ်သွားမှာပေါ့နော်ဒါပေမဲ့ဟိုသူတို့အတွက်အဲကျွန်တော်လည်းဝမ်းသာပါတယ်ကိုလည်းကိုယူပါတယ်နှစ်ယောက်လုံးက live လိုက်ဖတ်တယ်တယောက်တစ်ယောက်လည်းနားလဲရတယ်အဲသိရမလားအဲ့လိုမျိုးမခံစားပါဘူးအိမ်မှာတော့အားလုံးမိသားစုရဲ့တိုက်ဝဲပဲနေရဆိုတော့အဲ့လိုအဲ့လိုဖတ်လေဟိုအပြစ်သွားရပေါ့နော်တယောက်တည်းဖြစ်တယ်လို့အဲ့လိုမျိုးတော့မခံစားပါဘူးသူတို့အဲ့လိုပေါ့အင်တာဗျူးမယ်ဆိုတော့ရင်းနဲ့လည်းသိတာပဲလေအဲ့တော့ချိန်ချိန်တော့ပြုမှာပဲဒါပေမဲ့ဘေးတော့လည်းမသိဘူးအဲ့ဒီကကျွန်တော်ကအဲ3လ4လလောက်တော့ကြူပြောထားတယ်ဒါပေမဲ့အဲ့ဒီကကျွန်တော်ကပြင်းလို့ရနေတော့အဲ့တော့ပြင်းလို့ရောက်နေလားပြင်းလို့ရပုတ်ပါလားမသိဘူးအဲ့လောက်တည်းကသူအဲ့ရောအဲ့ရောက်နေတာဟုတ်အားမကြောက်ဘူးတော့3လ4လလောက်ဒါပေမဲ့နေတော့မှာအားကြပါတယ်ဒါပေမဲ့လေဟိုဘယ်လိုခေါ်လဲကူးတာပါအဲ့လိုမျိုးပေါ့နော်ကူးတာပါမှရတာလေနော်ကိုကြီးလားကိုကြီးရလားဟုတ်တယ်ကျွန်တော်တို့သူကိစ္စတော်များသိပ်မသိဘူးအဲ့လိုသိပ်မပြောဘူးကိုကြီးရဟုတ်သူ့ဘက်သူအေးစေးနေရမှာများတယ်အေးတယ်အေးတယ်ကိုကြီးရကျွန်တော်တို့ငငယ်တော့ကတော့အရန်ဟိုပါပေါ့နော်ငငယ်တော့ကတော့နှစ်ယောက်လုံးကလို့ကူးတူတွေပဲဒါပေမဲ့အဲသူဒီ MD4 ရောက်ပြီးတော့ကြတော့အရန်ကားရိုက်တယ်အရန်ကြတော့တခါတခါရိုက်နှစ်လသုံးလလောက်ကြတော့ကိုကြီးရအိမ်မှာတော့သိပ်မရှိဘူးကျွန်တော်လည်းအဲ့လိုအဲတချင်းဆိုတဲ့ချိန်လို့အဲ့လိုပေါ့နော်ကားရိုက်တဲ့ချိန်အဲ့လိုမျိုးတော့တိုက်တဲ့ခါကြတော့တခါလေကြရင်အဲ့လိုတစ်နှစ်လုံးနေမှာအဲ့လိုနှစ်လသုံးလလောက်ပဲတွေ့ရတယ်ရှိရဲ့အဲ့လိုမျိုးဟုတ်ဟုတ်ယုံကြည်ယုံပါတယ်အဲ့ဒါတော့ဟိုဘယ်လိုခေါ်လဲမယုံလို့မရဘူးလို့တော့ကျွန်တော်ထင်တာပဲဟုတ်ချိုးဟာရကြတော့လေအဲ့လိုမျိုးပေါ့သူကကံပါရင်တော့ဖြစ်သွားတာပေါ့နော်ကံမပါတော့လည်းဘယ်လိုပဲလိုက်ညင်ညင်မရဘူးအဲ့လိုမျိုးကြီးလည်းရှိတာပေါ့နော်အဲ့ဒါတော့ဟိုကြုံမှုတဲ့လူတွေတော့သိမယ်လေသူအဲတော်တော်များတော့အဲ့လိုပါပဲဟိုပါပေါ့ဘယ်လိုခေါ်လဲအဲပြောကြဆိုကြပါတော့အဲ့လိုထင်ကြမြင်ကြပါအဲ့လိုပဲဒါပေမဲ့လည်းကြာရင်တော့လည်းသိသွားမှာပါဟုတ်မှာမဟုတ်တာဟုတ်ဟုတ်မရှိပါဘူးကျွန်တော်လည်းအချိန်တိုင်းယူမှာပဲမရှိသေးဘူးအရင်တည်းကကျွန်တော်ကြိုက်တဲ့ပုံကအဲ့ဒီပုံပဲကျွန်တော်အဲ့လိုမိန်ကလေးစံစံအဲ့လိုမျိုးတည်ရမလားအဲ့တည်ပါလင်းလင်းမမာပေါ့ဗျာအဲဘာညာပေါ့အဲ့လိုမျိုးဆိုကျွန်တော်ကြိုက်တယ်ဟုတ်ကျွန်တော်မြင်ရတော့ဘယ်သူမှမမောက်လို့ကျွန်တော်ထင်တာပဲဟုတ်တယ်ဘာဘာလို့လဲဆိုတော့ဟိုဘဝအရှိဆက်တာလေတကယ်ပါကြံနေမလို့မရဘူးလေအရှိဆက်နေဖြစ်တဲ့အတွက်ဒီချိန်မှာအဲဘယ်သူပဲဘာဖြစ်ဖြစ်ဟိုကိုရွေးချယ်မှုနဲ့ကိုကိုဘွားနဲ့ကိုဖြစ်တဲ့အတွက်အဲ့လိုမျိုးပေါ့နော်ဟာသူကတော့ဘယ်လိုဖြစ်လို့ဟာသိရမလားဘယ်သူကဘယ်လို relationship ကိုစလို့အပြစ်တင်တာတော့ကျွန်တော်တော့သဘောမကျအောင်ဟုတ်ကဲ့အဲ့လိုမျိုးကြီးတော့လည်းမဟုတ်ပါဘူးအဲ့လိုဟီးလင်းပြလုပ်တယ်ဆိုတစ်ဖက်လူကိုကျွန်တော်ကသိရမလားတိုက်ခိုက်လို့ဖြစ်နေမှာအဲ့လိုမျိုးတော့မရှိပါဘူးဒါကကိုရင်ပြောသလိုပါပဲအဲ့ဒါလေဥမာအဲတိုက်ရွယ်နည်းနည်းရလာခါကျရင်စဉ်းစားရတဲ့အရာတွေများတယ်ဗျာအဲ့အဲ့ခါကျရင်တိလိမ့်မယ်အဲ့လိုပေါ့နော်ဟိုပြောရဘယ်လိုပြောရမလဲမသိဘူးနည်းနည်းတော့ရှုပ်ထွေးရဲ့ဟိုပျက်စီးသွားရလို့လည်းမခံရတော့ဘူးဒါမှမဟုတ်ပြောဘာလို့လဲဆိုတော့ဟိုအကြာကြီးဟိုသိရမလားတွဲခဲ့ကြတယ်တွဲခဲ့တော့ကလည်းအရန်ချစ်ခဲ့ကြတာပဲလေတည်မလားအဲ့လိုမျိုးဟိုအကောင်းဆုံးအချိန်တစ်ခုကိုနှစ်ယောက်လုံးရခဲ့ကြတယ်အာရှေ့ဆက်ဖို့ကကိစ္စမျိုးများစွာရှိရတဲ့အဖြစ်လို့ဒါပါပဲဟုတ်အများကြီးပါပဲအများကြီးပါတခုလည်းပြောလို့မရပါဘူးဟုတ်ကျေးဇူးတင်ပါတယ်အားလုံးပေါ့နော်ကျေးဇူးလက်တင်ပါတယ်တိုက်ခိုက်တော့ကလည်းအဲဒီလိုပါပဲကျွန်တော်သိပါတယ်ဟိုဒီပါဒီလိုပဲဟိုဒီပါအဲတော့ကလည်းကျွန်တော်ပြောခဲ့ပြီးပါတယ်သိရင်လည်းပါတော့သိမရှိပါဘူးဒီပါပဲဟုတ်ကဲ့ပါကျေးဇူးပါအားလုံး